ရနေကံပြည်ပခချုပ်ငြိမ်းရေးအောင်ပဂရီလိုအပ်ချက်ဖြစ်သည့်အတွက်စစ်မှန်စည်းကမ်းပြေးပါれဒီမိုကရေစီစနစ်ကိုရှေ့လုပ်ငန်းစဉ်ကားရဲ့